tapi tadi tolong sama aku ya. Disini cuy bye. မင်္ဂလာပါဆမ်းမဲ့ကျစွာခင်ဗျာမင်းမင်းခုရောက်ရှိနေရတော့မြန်မာနိုင်ငံရဲ့အကြီးမားဆုံးလက်ကားဈေးပေါ့နော်မက်ခရိုဖြစ်ပါတယ်အဲတော့မက်ခရိုမှာဟိုလူသုံးကုန်ပစ္စည်းလည်းရတယ်ကော့စမက်တစ်လည်းရတယ်စားစရာအသားငါးပင်လယ်စားအစုံရှိဟိုကြိုက်တာမေးပေါ့နော်အိမ်သုံးကုန်ပစ္စည်းပဲအကုန်ရှိရပေါ့နော်ဆိုတော့အဲ့ဒီမှာသွားပြီးဈေးတောက်ရမယ်ဘာလို့မှလဲဆိုရှင်ပင်လယ်စားကိုကိုရီးယားအဆက်ချက်ပေါ့နော်အချိုဆက်လေးနဲ့ချက်ပြီးတော့အားပါရစားပြအဲတော့အိမ်တက်လည်းဝယ်စရာရှိတယ်တောက်ရမယ်အပြင်ကားပါကင်တိုင်းမှာအကျဲကြီးပေါ့နော်ကားဆိုရင်ဒီမှာဟိုဘက်ချမ်းနေရောဘက်ချမ်းနေရောအကျယ်ပဲပုံမှန်အပြင်မှာထက်ဈေးတက်တာတယ်ပြီးရင်ပိုလက်ဆက်ပဲအဲ့ဒီအတွက်သူကအရန် customer ရမ်းများအရန်များအဲ့လူပြီးဝယ်ရအောင်သားမယ်ဒီ area ကြောက်တော့ပမုံးနဲ့ကိမုံမျိုးစုံပေါ့နော်ပြီးတော့အထက်မှာပမုံးဖို့ဖို့အတွက်လိုအပ်တဲ့ပစ္စည်းတွေအစားရဲမှအကုန်ရှိရအစုံရှိရအတီးရွက်ကောင်တာပေါ့နော်ဒါဒီမှာမင်းဆိုစံကိလေးဒီမှာဝင်နေကြပန်ဒီပင်လေစာကောင်းတိုင်းဖြစ်ပါတယ်တော့အရန်လက်လက်ဆက်ဆက်တွေရအောင်နော်မှဆိုရှင်ရေချိုပစုံရတယ်ဘောမှဆိုရှင်ကင်းမုံအကြီးတွေလည်းရှိရဲ့ဒီရေချိုပစုံတွေဘယ်လိုစိုင်းကောင်းလဲတော့ကျင်စားမယ်တော့ရေပွဲဆိုလည်းလက်လက်ဆက်ဆက်တွေရအောင်နော်ရေပွဲအကြီးတွေအများကြီးပဲပြီးတော့အဲ့လိုမျိုးဟိုတခါကြောက်ရှင်ဒီဘွဲတွေမလက်ဆက်မှာကြောက်ရအောင်နော်ဒီဟာဆိုရှင်မကြီးလက်လက်ဆက်ဆက်လေးပြီးရင်တက်တန့်ရှင်းရှင်းလေးတော့တန့်ပြီးသားအဲ့တော့ကင်းမော်ဒေးလေးရောနော်ပြင်လဲသားကိုဘန်လိုက်တယ်ပြောလေဘုံလုံးဆွဲနောက်ဆိုရင်ဒါပြီဒါပြီးချင်းကအသေးပေါ့နော်ပြီးချင်းကအကြီးလဲရှိရဟုတ်ပါဒါကင်းမော်အကြီးခုနကယူတာကင်းမော်အသေးဒါတော့နန္ဒာလိုင်း Q ဖြစ်ပါလေ Q လေးလဲစားကောင်းဒါဆိုရင်ပြီးချင်းငါမို့ဘောနော်ဒါကင်းမို့တန့်စင်ပြီးသားကင်းမို့အရှိမျိုးဆယ်ရွယ်ဘာဒါဆို jellyfish တွေအများကြီးပဲပြီးဒီဘက်မှာကင်းမို့အရှိရှိရဲ့ဒီရေပွဲပြည်ကြီးငါ့ရဲ့ကင်းမွန်ရံအမြဲမှားပါဘောနော်ဟိုဒါဆိုလို့ရှိရင်လက်ရှိနေတာရေပွဲအော်တိုပတ်ဒီဘက်ကအချွန်လေးနဲ့ကဒါ squid အာကင်းမွန်ဘောနော်ပြန်ဒီဘက်ကပြည်ကြီးငါ့ကြတော့ဟော catfish အဲဒါဆိုလေးဆိုရေပွဲပြည်ကြီးငါ့ရဲ့ကင်းမွန်ရံအမြဲမှားကြတယ်ဒါတော့ slavia ကောင်တာဖြစ်ပါတယ် slavia ကသူကဟိုတော်တော်လက်တာဘောနော် macro ကဒီ slavia နာမည်ကြီးရဲ့ဆိုတော့မျက်လုံးလေးတွေကိုကြည့်လိုက်မျက်လုံးလေးတွေဆိုရှင်လန့်နေမှာဟောတဲ့မျိုးလုံးလေးလက်လက်လေးဘလောက်လက်လဲဆိုဒီငါးလဲယူမယ်ပင်းစားငါးလဲရှိရအောင်တလာဘီယာငတန်တို့ငရမ်းဥပါစားရှိရပြင်းတီဘက်ကက်ကရစ်တို့ပါလဲရှိရမဒါဆိုလို့ရှိရင်လဲပန်ကနန်ပေါ့နော်ပန်ကနန်ဆိုလဲသူကလက်ဆက်တယ်အဲ့တော့မင်းကစိမ့်ထောင်းစားမယ်ဒါမင်းဆက်ရမ်းကြိုက်တဲ့ဆမ်မွန်ကောင်းတာဖြစ်ပါတယ်အဲ့တော့ဆမ်မွန်များသောအဖြစ်ကလည်းလို့မြင်မှုကြပါနော်ဒီလိုအဝါရောင်ပဲမြင်မှုကြတယ်ဒါပေမဲ့သူ့ရဲ့အကောင်လိုက်ကိုမမြင်မှုကြဘူးမင်းအကောင်လိုက်ပြသူရဲ့ဆမ်မွန်အကောင့်လိုက်ဒီလိုမှမက်ခရိုမှာဒီလိုအကောင့်လိုက်ကြီးဝယ်ရင်လည်းဆိုရှင်လည်းရတယ်။ဟိုတကောင်နဲ့မကောက်ဆယ်ကောင်ဝယ်ရင်လည်းဆိုရင်လည်းရတယ်။အကောင့်20ဝယ်ရင်လည်းဆိုလည်းရတယ်။အဲ့တော့ဝယ်ပြီးတော့မှကိုကလိုချင်တဲ့ပုံစံတိုင်းကိုသူကတီးပေးရပါတော့နော်။ဒါဆမ်မွန်ရဲ့ပုံစံပါ။ဒီမြတ်ဒီမြတ်ဒါနည်းနည်းနည်းလို့ပြောပါမယ်။ပုံမှန်ဆိုရှင်လူတွေအများကြီးပဲ။လူပြီးဝယ်ရ啊เองอ่ะกะลีนี่ซาโพด้วยดาတော့วัตตาကောင်တာဖြစ်ပါတယ်ဒါวัตตาဘုံမှာလေသူဘယ်လောက်ဆုံလဲဆိုရင်วัตตาတို့လိုအိမ်မှာလှုပ်ရှားလို့ရတယ်ဝက်ကဲกะลีซาอูအသေးနှလုံးจောက်ကတ်ဟိုမှာဒါဆိုရင်ဟိုမှာဒါဆိုရင်ဝက်ဆိုင်ဘောနော်ဥမာကြီးဒီဘက်မှာဆိုရှင်ဟိုမှာဝက်အစုတ်ဝက်အသေးဝက်အသေးတော့မင်းတိတ်မကြိုက်ဘူးဒီမှာဆိုရှင်ဝက်ဥမာကြီးတို့နှလုံးတောက်ကတ်တို့ရန်ကြိုက်ပြီးဒီမှာဝက်အရေကုန်ဆိုရှင်အသေးချွာပြီးသားဟုတ်ကောပေါ့နော်
စင်တက်ပြီးဝက်မျက်နှာရှိတယ်မျက်နှာတစ်ခုလုံးလည်းရှိတယ်ဝက်ကောင်းပေါ့နော်ပြီးဝက်သားဝက်ရိုးအဆုံးရှိတယ်ဒီမှာဝက်လက်တို့ဝက်ချီတော်တို့လည်းရှိတယ်အများကြီးပဲ area ဆိုရှင်သူကစိတ်သားရယ်အမဲသားရယ်ပေါ့နော်ဒီမှာဆိုရှင်အမဲဦးကျန်လည်းရှိတယ်အမဲဦးကျန်ဒီဘက်မှာဆိုရှင် electronic ပစ္စည်းရှိအောင်နော်ဒီမှာဆိုရှင်ခုနလိုမီးဖို့ air con tv ရေကက်တာအဆုံးရှိတယ်ဟိုဆိုင်ဖွင့်ဖို့အတွက်လိုအပ်တဲ့ရေကက်တာကြီးကြီးပါရှိအောင်နော်ဆိုတော့အဲ့ဒါအဲ့ဘက်မသွားသေးဘူးမင်းဒီဘက်မှာလက်ပြမယ်ဒီဘက်မှာဆိုရှင်လူသုံးကုန်ပစ္စည်းအများကြီးရှိတယ်ကျေပဲပေါ်ထောင်ဖို့လည်းကြည့်အောင်မြင်ပြီအတော့နေမှာဟုတ်ဟုတ်မင်္ဂလာပါဆန်လင်းဆန်လင်းလင်းဆန်လင်းလင်းဆန်ပေးရမယ့်အချိန်ရောက်နေရင်ခုံအခုနဟိုကျောင်းကျောင်းပုံလေးလိုက်စားမယ်ရုပ်ချောချောပုံလေးပြတုံးလေး၄တောင်းကုန်ပါပြီ။မင်းခုဝယ်ထားဆိုရှင်3သိန်း4,900ပါနော်။အဲ့ဒါကိုမင်းတို့3,500ချောလိုက်တော့3သိန်း4,400ပဲကျတယ်။ဆိုတော့ပုံမှန်ဆိုလို့ရှင်လူမင်းလူလေကြလို့ရအောင်လူလို့လို့ရဆိုရှင်လေ transition 3သိန်းဆိုလို့ရှင် 3,500 ချောပြီးရအနည်းဆုံးပါနော်။အဲ့တော့မင်းတို့ခု3ယောက်လာရဆိုလို့ရှင်တစ်ယောက်မှမတစ်ယောက်တစ်ကောင်းနေနေဆိုလို့ရှင် 3,500 ကို3နဲ့မြောက်ပါနော်။အဲ့ပူလျှော့ပြီးရ။အမင်းကတော့ဒီနေ့တော့မထူးဆိုတော့မင်းတော့ကောင်းတာတစ်ခုပဲရှင်းလိုက်တယ်လို့ရအဲ့တော့ဒီပြုံပါလေမင်းဒီစားမယ်ကုတ်တုံးလို့ရှင်သူကတိုင်မာလာဝယ်လို့ရှင်သူကကုတ်ကဒီဘားကုတ်ကိုတုံးတာပေါ့နော်ပြတိုင်မာလာဝယ်လို့ရှင်မင်းတို့ကဒီဘားကုတ်ကိုတုံးလိုက်တယ်ဒီကိလိုမှာကအွန်လိုင်းဝယ်မယ်ဆိုရင်စားမယ်လို့ရလိုက်အောင်3,500ချော့သူကမမ်ဘာတစ်ခုကိုတစ်ခါပဲရအဲ့တော့စိုင်းမာဆိုလည်းတစ်ခါအွန်လိုင်းနေလည်းတစ်ခါနော်တစ်ခါစီပေါ့နော်မင်းခုဆိုရှင်စိုင်းမာလာဝယ်ရဟာတစ်ခါပြီးွားပြီဘားကုတ်တုံးပြီးွားပြီonline အနေမှာတစ်စင်ထပ်ဝင်လို့ရတယ် online အဝယ်ဘယ်တော့မှမလဲဆိုတော့အခုဆိုရှင်ဗီဒီယိုလာတယ်ကားစီဘိုးကုန်နေပင်မန်းတော့เนาะအိမ်ကနေမှားလို့ရှင်လဲ application တွေကနေမှား QR နေမှားလို့ရတယ်မှားလို့ရှင် delivery ကသူက3,000ထပ်ဆိုရင် delivery က free ပဲအဲ့တော့အိမ်ရောက်ထိကိုပေးကြမလို့ဘူးပင်လဲဆက်ဆက်အင်းကိုလာပို့ပေးတယ်လောက်စင်ပြေတော့စားမယ့်ကုန်တုံးလဲเนาะ3,500ထပ်လျှော့ပေးတယ်အဲ့ delivery ကမပေးရတဲ့ပင် 3,500 ထပ်ပေးတယ်အော်ပြီး point လဲရတယ်မင်းအခု point က5,000ဆိုရင်1 point ရအခုဆိုရင်မင်းဘယ်လောက်တုံးလိုက်လဲ3,000 ဆိုတော့3,000ပေါ့နော်6 point ရ96လေး30 6 point ရ8 point နေနေလဲပြီးလို့ရှိရင် promotion တွေထပ်ပြီးဝယ်လို့ရတယ်ဆိုတော့အခုပင်လင်းစားတွေဝယ်လာပြီအိမ်မှာဟိုကိုရီးယားဆက်ချက်ချက်ပြီးစားကြပါရှာပါပြီခင်ဗျာအမင်းစတော့ကိုရီးယားစတိုင်ပေါ့နော်ဟိုလိုမျိုးချိုချိုဆက်ဆက်လေးအနီရောင်ရဲရဲလေးနဲ့ချက်ပြမှာဒါပေမဲ့ဒီနေ့ဒီလိုမျိုးပြုတ်စားနေတဲ့မှုဝင်နေရတဲ့အမင်းစပြီးတော့ဟိုပြုတ်လိုက်တာပေါ့နော်ပြုတ်ပြီးတော့ဒီဘက်က seafood sauce နဲ့တိုးဆောင်လာဖြစ်ပါတယ်ခင်ဗျာအရင်ဆုံးပြိတက်ကြီးကိုဘာရင်ကျွေးရမလဲဆိုတော့ပြီးချင်းကကျွေးမယ်ပြီးချင်းကလည်းပြုတ်ထားစောင့်နေနေကြီးရပြုတ်လိုက်လို့ရှိရင်လည်းကြုံရအောင်နော်ဆီဆိုဆောင်းနဲ့ပြိတက်ကြီးတော့ဆောင်းပါခင်ဗျာအရင်ကျွေးပါလေဝါချင်းချင်းဆက်ဆက်
ဆက်လို့ကောင်းရယ်စကားတော့သိမှပြောတော့ review လည်းသိပေးကြမလို့ပါဘူးအဓိကပင်နေစားဆိုင်ဆိုတာအဓိကပင်နေစားလက်ဆက်ဖို့ပဲလိုတာပေါ့နော်အထက်မှစားရည်အစားပလာရည်လည်းမပါဘူးသူယူယူလေးပဲပြုတ်လိုက်တယ်စီဖူး sauce နဲ့တိုးစားလိုက်တယ်အဲ့တော့ပင်နေစားမကောင်းလို့ရှိရင်ခုနစီဖူး sauce ကဘလောက်ပဲကောင်းကောင်းရတာမကောင်းဘူးနော်အဲ့တော့အဓိကပင်နေစားလက်ဆက်ဖို့ပင်နေစားလက်ဆက်ဖို့ခုနမင်းမိုက်ခရိုဝေ့ပြီးတော့တော့ဝယ်လာတယ်ပြီးတော့ဒီမှာပြုတ်စားတယ်နောက်တစ်ခါကျမှကိုရီးယားလိုချူချူဆက်ဆက်လေးစားပြဒီကြီးရွှေလိုအားလုံးကျေးဇူးများတင်ပါတယ်နောက်တစ်ခါအဲ့လိုမျိုးလဲအများကြီးအားရပါးရစားပြအောင်ဟုတ်လား